上去下了一轮光晕啊。哎，我去下来的，去下来的，我他妈家今天要不回来了嘛？今天要不回来了嘛？天气好，他妈老天气来呀！我你都笑来着，去下来的，因为去下来的，因为搞你都。Okay, ဒီနေ့မော်ချစ်စီအကောင်နဲ့စက်ကီလေးတွေရဲ့ Amisa MLBB Cosplay Show ကိုကြည့်ရှုခန့်စားကြမှာဖြစ်ပါတယ်။ဆွေးတော့ဘလောက်ဒီချစ်စီအကောင်လဲမကောင်လဲဆိုတာသိချင်တယ်ဆိုရင်တော့ကောင်းအောင်ကြည့်လို့ရအစောတီချိုးလိုက်တော့ဟဲ့ဟဲ့။အေးဆော်လေးကောင်းအောင်ကြည့်လို့ရှိုးလိုက်တော့ဟောယုံဟောကြည့်လို့ရှိုးလိုက်တော့သဘောတွေကြာစာပြူလာပြီသဘောကြာစာပြူလာပြီအစင်ပြေလာအစင်ပြေလာသဘောကြာတယ်တော့ကာကူလာလေးကာကူလာလေးအယောင်ဒီကနာနာလေးကွာခေါင်းကြီးတို့ရနာနာလေးညောင်ကြီးအေးရောသူ့ရဲ့စက်ကြိုင်ရဲ့နဲစက်ကြိုင်မဟုတ်နာနာအပြည့်မှလည်းတကယ်ရက်ပူတယ် oh my god တကယ်ရက်ပူတယ်ခေါင်းကြီးတို့ရှိုးလိုက်တော့အယောင်နောက်ကမီးကဘာကြီးတို့ကြီးပဲနဲတဲ့ဟိုင်းမုံအေးလမ်းလျှောက်တဲ့ဘောကစားတူလာတော့ခေါင်းကြီးရှိုးလိုက်တော့အေးဘောကဘာအဖရာကိုဖရာကိုခေါင်းကြီးတို့ဖရာကိုရောရှိုးလိုက်တကယ်တူလာတော့ဒီဘဲကိုရှိုးလိုက်ဒီဘဲလောက်လာတကယ်တူလာတော့ကောင်းအောင်ညတကယ်သူတို့ cosplay ရတကယ်ကျုပ်စည်ကြီးရောကိုယ်ဝိုင်ကောအာယုံအောက်တယ်ဟောငါတော်သေးတာအဲ့အိုင်နေမြင်ပြစ်ပေါက်လိုက်မလားတွေးနေတာအာယုံရေးဘိုင်လောက်တာတွေကစတူလာတော့ကောင်းအောင်ရှိုးလိုက်တော့အဲ့ရောဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လေအာယုံအာယုံအာယုံဟာဘာလေးတော့တာကူလာလေးလားခေါနံပီယာလေးလားဘာလေးတော့အောင်ယူရပါလေတော့ဘာလေးလဲတော့မသိဘူးနော်။ကောင်းပါလေးကဆိုးချစ်စရာလေးပဲလားလို့။ဟောကောင်းကြီးတို့အားရောင်းရှိုးလိုက်တော့။ဟိုလှလိုက်တာကောင်းကြီးတို့ရာရှိုးလိုက်တော့အမလီအမလီ။ဟာလည်းလိုက်မယ်။မဟုတ်ဝစ်စုံ။နောက်တစ်ခါလည်းပြန်ပြောပါ။ဝစ်စုံကချစ်စရာကောင်းတယ်လို့ပြောတာ။ဝစ်စုံနေမိုက်တယ်ဝစ်စုံနေမိုက်တယ်။ Good ။နားတော့လည်းနီးနေပြီလားနော်။အေးဝစ်စုံနေကမိုက်တယ်ဝစ်စုံနေကမိုက်တယ်။အားရောင်းဟာဘာကြီးတို့ဟာဘာကြီးတို့ဘာဟီးရိုးကြီးတို့အေးဘာကြီးအာစေဘာနာဒါလေးကိုတော့တည်တယ်စေဘာနာအေးရောဒါလေးကလည်းဂျွန်ဟာအေးရောမစိုးကဒါလေးကလည်းချစ်စရာကောင်းနေရောငေါင်းကြီးချိုးလိုက်အပြုံးလို့ချိုးလိုက်တတ်တက်လေးလည်းအေးဖိုင်ဘာကြီးဟာဟောဘာကြီးရောအေးရောဒါလေးကဘီအေးရောဘီတွေ့လေးကလည်းချစ်စရာလေးပဲနော်ဘီတွေ့လေးကလည်းချစ်စရာလေးပါခေါင်းကြီးလို့အေးရောဒါပေါ့ရပ်ဖဲလာဘာလဲမလစ်စာလေးอ่ะမင်းစာလေးอ่ะလေတမျိုးလေးကောင်းညို့ဘောကြမိနေအဲဟုတ်တယ်ဟာယောအဲဒါလေးဝမ်းလေးလေးချစ်စီရလေးကောင်းညို့ချိုးလိုက်တော့အကုန်လုံးချစ်စီရဟောယောယောဟောယောအိုကေကြီးမုံအမိုက်ကြီးကောင်းညို့အမိုက်ကြီးဟာယောယောဝမ်းလေးပိမိလေးอ่ะဒါလေးကလိုင်လီယာကောင်းညို့လိုင်လီယာလေးဘယ်ဟာကြိုက်တော့တိုက်တာယူကြိုက်တာယူကောင်းညို့အဲ့ဒါလေးပါဒါလင်ကောင်းညို့ဟောပါလင်းလိုချင်တာပြောနိုင်မဟုတ်ဘူးเนาะဒါလင်းအင်းဒါလေးကမီးယာအေးယောယောမီးယာဘီယိုထဲမှာပူလာရခဏကြီးဘာကြီးလို့วะဒိုင်ဒီဘောဒီဘောကောင်းကြီးတိုင်တော့အယောင်ကြီးခဏကြီးဘာကြီးလို့ဆက်တိုင်ရဟွာလာလီယုံမော့လာအဲ့ငါရောပါတော့ဟာယောဒါဟာယောတော်နေအောင်စားဘာမင်းတော့သိချမစဉ်းစားလိုက်ရဟာအယောင်ဘာကြီးလွတ်မြေကုန်လားဒါကလူနော့စင်မာကွာအလုံးနေပါတော့ဟာဒါဟာနာဘီတိတာတယ်ဟာနာဘီဘီနုံစကင်ကောင်းညို့အဲ့နာနာနာပြောစေမောလာအဲ့ရာဘာတော့ဟာစေမောလာအဲ့နော်ဟာဘာမောဟာဘာအော်ဇီလောင်ကောင်းကြီးတို့ဇီလောင်အဲ့လွတ်ပြေကုန်ပြီလွတ်ပြေကုန်နာနာလေးကလွတ်ပြေကုန်အော်ယောယောဖင်းပြောတယ်လုံးရကုန်ပြီရောက်ရဲ့သဘောကျတယ်တော့သဘောကျတယ်အဲ့ဒါဟန်ဆိုကောင်းကြီးတို့ဟန်ဆိုအေးရောင်းအေးရောင်းချစ်စရာလေးတော့ကောင်းကြီးဟာအေးကောင်းကြီးချစ်စရာလေးတွေချစ်စရာလေးတွေတော့သဘောကျဒီနေ့ကပဲယူလိုက်တော့မယ်ဒီနေ့ကပဲယူလိုက်တော့မယ်ပြန်ကြည့်အောင်တော့ဘောလောက်ပြန်ကြည့်လိုက်အောင်ကောင်းကြီးတို့ရှိုးလိုက်တော့ချစ်စရာလေးတွေယူပဲချစ်စရာလေးတွေယူပဲကောင်းကြီးတို့အဲ့ဘာဖြစ်လဲ။ဘာမှဖြစ်ပါဘူးမဟုတ်မိုက်တယ်ဝတ်စုံကြီးချစ်စရာလေးတွေအဲ့လိုပြောချင်တာတက်တက်ကြီးသားနော်တော်တော်တော့မလုံးနဲ့ဗျာလင်းအဲ့ဒါလင်းအဲ့လင်းအောင်ညိုအဲ့လင်းဟုတ်တယ်နော်ကောင်းကြီးဟုတ်တယ်နော်
အလင်းတော့ကောင်းကြီး AC လေးပဲ AC လေးပဲကောင်းကြီးဘာမှမဖြစ်ဘူးဒါလေးကလင်းပဲဒါဘာမှမဟုတ်ကောင်းကြီးလို့ AC လေးပဲ AC လေးပဲကောင်းကြီးပြေပြေပြေကောင်းနေအောင်အော်တကယ်ထူးကုန်ပြီဟာအော်ရောတော့ပြည့်ချက်အော်တော်သေးအယောယောဟဲ့ချက်ဒိန်းနာဘိုက်တယ်နော်ဒီဘဲဘာစားလို့မရဘာချက်ဒိန်းနာချက်စင်ကြီးအာယောယောအာယောရှေ့ရလူလေဓာကြီးသွားစိုက်ပါဦးမယ်ကွာအော်လင်းကတကယ်တူလာဟုတ်ကနော်သူတို့သူတို့လုတ်ပေးရဲ့လင်းကမစိုးလာဘူးပါနော်ဟောဟုတ်တယ်ဟာဒါဇီလုံဇီလုံဇီလုံစကင်ကောင်းကြီးတို့ဟာဓာကြီးကဟေးတာဟေးတာဆောင်းရောဟေးတာတိလည်းမမပေါ့မိုင်းရမမိုင်းမြေပါလေဟာဒါလေးကကာကူတာကာကူတာအော်ဒါလေးကဂျွိုင်းအဲကျွမ်းဆက်ပြတဲ့လင်ပြောင်းနေတာဆက်ပြတဲ့လင်ပြောင်းနေတာအဲဟုတ်ပြီအားယောင်ဘာတော့မင်းဓာကြီးကအကောက်ကြီးပါလားဘာလုပ်တာတော့အားယောင်အားယောင်ဒါစကူစားဓာကောင်းနေတော့ခါပဲမို့တော့ဦးကွာအားယောင်ဟောင်းစေးပါစေးပါစကင်ကြီးကကျုပ်စီကြီးအားယောင်ဟောင်းကြီးရှိုးလိုက်စေးပါစကင်ကြီးဟောင်းဟဲ့ပြုတ်ပြအောင်ကျုပ်စီကြီးပြောတာပါကျုပ်စီကြီးဒါဟောင်းဘူးရှင်ဘူးရှင်ကောင်းကြီးတို့ဒါပါတော့အားဒါဟာရဘူးသားဟာအော်ရောဘာလေးတော့ဘာလေးတော့အဒါရဲ့ ever ever ကောင်းကြီးတို့အော်ရောလေးလာလေးလာအဟုတ်တယ်အဲဟုတ်တယ်အဲ့အောင်ချစ်စီအမုံမုံမုံချစ်စီရမကောင်းပါဘူးဝန်းစုံလေးနေရပဲချစ်စီရကောင်းတယ်လို့ပြောတော့ဟာရောဘာဟာရောဟာရောအော်အော်ဟုတ်တယ်ဟာဂူရှင်ဂူရှင်ဒါကောင်းဂူရှင်ကောင်းကြီးတို့အော်ရောအဲ့ဒါရဲ့ဘာရင်ဘိုက်ကူကြီးနဲ့ဘာရင်ဒီဘိုက်ကူကြီးနဲ့ကစီစီလီယိုစီစီလီယိုဟာမိတွေ့ခုမှသိရဲ့ဒါအားရောလွတ်မြေကိုအားရောကစားတီပြုတ်တော့ကောအေးရောဒါမီယာမီယာအားရောမီယာနည်းနည်းဝလာတယ်လို့ခံစားရတယ်နော်သူကဟော့ပေါ်လေးသွားစားလိုက်တယ်လည်းမင်းတော်ဝလာတယ်အားရောဒါဖာဖာရပယ်လာရောရပယ်လာမထနိုင်တော့အော်တော်သေးတာပေါ့နောက်ဝမ်းလေးနည်းနည်းလေးပို့ဝလာတယ်လို့ပဲနည်းနည်းဝိတ်လေးတက်လာတယ်လို့လေချော့ကြပါဦးလို့အော်နာအာယာအဲဟုတ်နေဖရက်ကိုရောက်ဒီဖရက်ကိုကပါကြိုက်စရာကြီးရှိုးလိုက်တော့ခေါင်းကြီးတို့စာရုံရုံစကေတဲ့တော်တော်ကိုတူလာတော့ရှိုးလိုက်အဲကြောင့်ဂတုကချဂတုကချပိုးတူတယ်ခေါင်းကြီးကရှိုးလိုက်ဒါရပိုးတူတယ်ဝတ်စုံပြင်းနေတူတယ်နောက်ကရန်နေပြော့မပန်းနာပန်းနာဟာယောအကုန်မပန်းနာတော်နေရပြောကိုသူကဝိတ်ချတာနေတူတယ်တိတ်မဝအောင်သူကအာယောနမရောเออดาอายอมอินเจลาอินเจลาบันดูตะยุ้งส่องปะดาเนดูเดคอสเพลย์มาตะคาเนจนเราดาปรมาวต้องฉิบูลุเนาะกองอยู่ไม่ติยขွ่นลุ่นเนาะอ้ายอะผิดตัวอะผิดตัวอ้ายยอบายทุบไล่ตาเนาะอ้าကျမ်းမြင်တော့သူပဲချောနေလားသူပဲချောအောင်လုပ်နေလားတော့မသိတော့နည်းနည်းချောနေတယ်လို့ခံစားရတယ်ဘာကောက်ပိုင်မှာကောက်ပိုင်ဘာကြီးလက်မြစ်လိုက်တော့ဩသူရဲ့စကင်ဝမ်းလားဘာတော့မောင်ရောင်ရောင်သူရုပ်လေးတော့ပြန်ခိုင်းလိုက်ဒါလေးတော့တည်ရဲ့ရုပ်လေးတော်နေအောင်စာပါလဲတော့မသိဘူးဖြစ်တော့ဟာဘလို့ဖြစ်တော့ဟာအဲမဲမဲအီမိုလေးပါတောင်းပြလိုက်သေးတယ်ကောင်းကြီးတို့ဘာမှတကတလို့တော့အေးအေးမပြီးသေးဘူးလားဟောသူကပြရသေးရနေလို့အာအဲအဲဟုတ်တယ်ဟုတ်တယ်အေးရောကောင်းကြီးတို့ရှိုးလိုက်ချစ်စရာလေးတို့မဟုတ်မဟုတ်ချစ်စရာလေးမဟုတ်ချစ်စရာလေးမဟုတ်ကောင်းကြီးတို့ချက်စရာလေးမဟုတ်ဘူးချက်စရာလေးမဟုတ်ဘူးမိုက်တော့မိုက်တယ်တော့ကောင်းကြီးသူကပြရတယ်ဟာယောဟာဟာဟာယောဟာဒါမီယာဒါမီယာဒါတော့တိတယ်ကောင်းကြီးမီယာအော်ရောရောများတယ်တော့ဘာမှမလာဘူးကွာသူကများတယ်ဘာနဲ့ပြစ်မှလဲတော့မသိဘူးအချစ်တင်နဲ့ပြစ်မှလားမသိဘူးအဲလေကောင်းကြီးချိုးလိုက်တော့အဲလေဟုတ်တယ်ဗျာအဲ့အချစ်တင်နဲ့ဒါများတယ်အောင်လှုပ်ပြီးပြစ်လိုက်လို့ရတော့နော်ဟုတ်ကောဟုတ်နေပြီဟုတ်တယ်အဲဟုတ်တယ်
သူ cosplay လုပ်တာ draw group တွေပေါ့နော်မြင်တဲ့အတိုင်းပဲသူနေရွက်တရားစားချွန်ညွန်ကြီးဖြစ်တော့ကြတယ်အေးဟုတ်တယ်အဲ့ဒါ ruby အော်ယောယောမနေရတာမနေရတာလွတ်ထွက်သွားရင်တော့ရှေ့ကောင်နေတော့အုတ်ဆောက်ခွက်တွေကြီးကဲဆောက်တော့လင်းမဲ့ပုံမဲ့သူမြင်မမနိုင်ဘူးเออโอเคพอดีอ่ะบองอ่ะไอ้ไดลูนี้เนี่ยเอาเมียนตั้วไปแลเบี้ยเนี่ยเมียนวาหลุดออกมาล่ะอ๋ออย่างดาบาอีดูปะดายฮานาบีอีกองอยู่อ่ะเออตะเกียอ๋ออหอจี้หลุดออกมาเว้ยกองอยู่ชูไล่ดอฮะอย่างนอกกันเล็ดกะดาอ๋อเล็ด4เบ็ดเนี่ยโอเคเล็ด4เบ็ดเนี่ยโอเคเล็ด4เบ็ดดีมูยิงน่ะส่งเลยสุเล็ด6แฟอ่ะโอเคเลยครับกองอยู่ควรแล้วมาบ่าวันญินซ้อมเนี่ยปยกจ้าออกมาล่ะไม่ตอดีอ่ะบอအော်ညတို့လောက်တာတော့ရှေ့ပဲနော်ဒါကျွန်တော်အင်ဒိုနီးရှားအမတ်တာပဲဒီဟာရောဒါဘာကြီးတို့ဟာရောခဏလေးအာလောကျွန်တော်အာလောကနည်းနည်းပူကွာကွာပူကွာကွာပြည့်နေတယ်နည်းနည်းဟိုကအာလောပိမိန်ပပနဲ့သူကနည်းနည်းရရှည်တယ်ပေါ့နော်ကျွန်တော်ဒီမှာကျတော့နည်းနည်းနည်းဟိုကဖြစ်သွားပြီပေါ့နော်ကျွန်တော်တို့ဒီ online shopping ကနေဝတ်စုံမလိုက်သလိုပဲပေါ့နော်ရလာတာနဲ့ရောက်လာတာနဲ့တခြားစီပဲပေါ့ကျွန်တော်ကောင်းဒါပေမဲ့လည်းကိစ္စမကြည့်တော့ဒါကောင်းဆုံးလုပ်တာပါတကယ်မိုက်ပါလေစမင်းနေရစာဖြူအောင်ကြီးရှိုးလိုက်ကောအော်ဒါပါယူဟောဟောဒါရကျိုးစင်ကြီးဟာရောဒါရောမလားဒါကြီးကဥမိုင်ဟောမရှိုးလောင်ညနာအပြည့်ချေထားတာလားမသိဘူးညနာလူလဲပင်းတို့လေအနီအောင်ကြီးဖြစ်အောင်ဟိုငေါ်တော်ချေထားနေလူလဲအနီအောင်ကြီးကောင်းကြီးရှိုးလိုက်ရောဟိုယောဟုတ်တယ်ဗျာဟုတ်တယ်ဗျာနောက်ကောက်ဆိုင်လည်းပြုတ်ကြအောင်မအောင်တယ်ဘာကောင်းဘာကုန်းောက်လိုက်တာအဲ့ဟာရီးတာရီးတာကောင်းကြီးလို့အတော့ဖနက်တော့မပါဘူးဘုံတော့ဖနက်ဝယ်ပေးမထားဘူးလေအနောက်ကောက်စရဲဟိုဖြစ်ကုန်အာစင်းမောင်မစင်းမောင်လာနေတာကောဟောမဟုတ်စင်းတာမဟုတ်ဘူးသူကတရုတ်ကပြောင်းမှာမဟုတ်စင်းတာတော်တော်လေးကိုရှုံတာပဲရောင်ဒါလေးကအေးအောင်ဟွာလေးလိုင်းလေးရလေးကောင်းကြီးကိုလိုင်းလေးကနောက်ဆုံးထွက်ထားတဲ့စကင်လေးသူကယူNeo Beast လာလာไอ้สกินเนี่ยเมียไอ้สกินนี่กองอยู่อ่ะไอ้บังเอ้าบรันหายอย่างตะเกะดูล่ะชูไล่บรันบรันกูบรันกองอยู่เออโหดเนี่ยเออเออตะเกะบลาอีเนี่ยไอ้สบอไอ้โหดเนี่ยอ่ะยอเออโอ้เดี๋ยวอายองอายองลีลาเนี่ยเวทตัดล่ะสุขันธ์ได้ซาลี่ช่อซาจักป่าวซาลี่ช่อซาจักป่าวปนาอูลังตาฮอนกันเนี่ยเวทตัดล่ะแต่กองญูชูไล่ดอเนาะเนเน่เลยว่ะน่ะพี่เนี่ยอืมดาลี่ก็เลยไม้เนี่ยจอยจอยเนี่ยก็เลยไม้อ่ะอายองไบตาลี่ว่ะปอเนี่ยเนาะกูอยู่ว่ะเมียนไล่เนี่ยเมสซี่ก็รอเชิญๆดอกเป้อะดาลอลิตาลอลิตาลี่อายองลอลิตาลี่ก็ชิเสียลี่หมอบูกองญูโลลิตาสกินเนี่ยชิเสียลี่หลุบอยู่อ่ะเนาะလူဒါလေးချက်စီရလေးမပြောဘူးเนาะဟီတာလေဟောအဒီတယောက်ကကစ်ကစ်လေးနဲ့ဒါမျိုးမှလိုက်တာဟီတာဆိုတာဒါမျိုးမှအန်တိဝဝလေးဟောယောအသေးလေးကကျွေးသွားတယ်တိဝကျွေးသွားတယ်ဟောအောင်မီယာဟာဟောညိုမီယာအကြိုက်ဆုံးပဲမီယာအကြိုက်ဆုံးပဲမီယာပဲကြိုက်မယ်နောက်နေကြဟုတ်ပြီเนาะဟာယောရဖဲလာတဲ့ရဖဲလာနည်းနည်းအာရကပြန်လာလားမသိဘူးဗောနော်နည်းနည်းအာရကပြန်လာနည်းနည်းစင်တယ်ဗောနော်ရဖဲလာဟာယောเพนีเออพินีพินีกาวญูพินีกาวญูဟုတ်တယ်เนาะဥစ္စာလေးကတော့ဘလုံးနေမှန်းဓာကြီးကနဲတဲ့ဓာကြီးမဟုတ်သူ့ရက်ထားတော့မူရှိတော့ငါဓာ1 1 to me เออဟုတ်တယ်ဟုတ်တယ်ဓာနန်းနားမလားเออโอ้ชูเยเยเยนั่นเนี่ยนี่แกจีเลยเหรอนี่แกจีเหรอเนเน่ลีเนาะมาอย่างบ้าอีโดบ้าอีโดโอ้นูแลอ้าวอ้าวอ้าว
upon the edge of the world. Nenek lo sin mah dek kau punya. Nenek lo sin ni. Nenek lo sin. Banyak top player di MLBB yang datang dekat sini. Ha, kau ada Nolan. Mana satu yang kau rasa cantik gila and nampak real. Nama lah brand. Sebab kalau aku tengok badan kau. Kau nak biar yang kau nak biar nenek wajah lah tu kan lah ni. Kau nak lila lah wajah lah dah kau ni ya. Lila nenek wajah lah yang dah ya wajah lori dah ya tu ya idea lah. Mau bau tu ya. Demo di tengah. Miali. Dah Rafaela. Kau kan Nana. ตัวนั้นดูก็มันแน่มาพี่แต่นี่อย่าได้ผิดเว้ยอ๋อนี่ซูไล่แล้วเมียอะไรเงี้ยไม่ได้เนาะอ๋อนี่เนาะคอสเพลย์เอาได้แก่ไม่ได้ตะเกียเชยเว้ยเราก็ตบอจ่ะแหละเออน่ะบ้าลงอ่ะน่ะคนนั้นจ้าอ๋ออ๋อหมูตัวมียาหรอตัวสกาลิก็ไล่ไปเฮ้ยโหลอ่ะอ๋ออ๋อแล้วไอ้พ่นลงอ่ะตัวเอดีเปลี่ยนไว้พ่นลงอ่ะล่ะไม่รู้ชัดจริงอ่ะ แต่เกดไอ้พ่นออกมาล่ะงาเกดไอ้พ่นน่ะจี้เจนเนี่ยบิจ่าไล่ล่ะกว่า Mereka lagi berbiak ni tu, hau dong ah, ini tanah cik biak dah cik je nak alu. เกย์ป่วยนอนกองอยู่ฉันว่าฉันน่ะเนี่ยตะเกลุฉันว่าดานี่မျိုးคอสเพลย์ဝင်คอสเพลย์บ่คอสเพลย์ละคอสเพลย์ละฉันว่าตะนะมาตอนนี้ซอรี่มาဝင်လို့ฉันว่าซอโปรฉันว่าตายเนี่ยโปรดีเวลเลิกยาเหมือนกันบ่อยู่ตะเกลุอะดิล่ะฉันว่าตายเนี่ยซอโปรดีเวลเลิกยาบ่ดอซูเดบิบ่ากูกองอยู่ย่อกองอยู่นี่เนี่ยမျိုးคอสเพลย์ตะกองๆล้อมาเลยส่วนเบยฮีโร่เลิกลุยาเลิกยาเหมือนหลุดทีเลยฉันว่าတော့ตาเมรอตายีกูตายีเนี่ยส่วนเนา
အဆင်ပြေလဲဆိုတော့ကိုမမတစ်ချက်လောက်ရေးပေးခဲ့လို့ရပါတယ်အဲကျွန်တော်ကတော့ Brody ပါပဲကောင်းညွန် Brody ဆိုရင် easily လုပ်လို့ရတယ်အဲ့အောင်တမားတော့ကလက်စလီRemember to tell my little brother. Baby, aku wa rong wa ma hlo lu kaung nyu di ni update daw ma phit law. A shi rong wa pya lai de usa ya update di kaung nyu ya. Ti ya ma Indonesia ma di 7th anniversary so lo 9 ni pye ma long dong wa tharu wa cosplay ba de kha de lou lai da ne tu de. Kae di ni video le ga di ni twat twat de law be brother ro ani ne yo be hero ko belo myo design ni ne belo myo cosplay di lou chin le so ra wo brother ro ani ne comment ma yee kae lu ya ba de. Chano ani ne ga ro tane ya byo de dai me ata me ro chaung ma chano ku ran ga ro bro di be lou ma be phie ba de. Di ni video le ga di ni twat law ba be. A lo me chesu myai tin ma de. Bye bye ma khmyar.